ဒီကနေ့ညပိုင်း9နာရီဝန်းကျင်လောက်ကကင်းပြည်နယ်ဖမ်မြို့မှာဘူကြီးပြည်လေပြင်းတိုက်ခိုက်တာကြောင့်အဲချို့အမိုးလံပြီးဓာတ်တိုင်တွေတပ်ပင်တွေပြိုကျပျက်စီးခဲ့ပါတယ်။ထိုင်းပင်လယ်ကွေ့မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းငယ်ရဲ့အချိန်ကြောင့်တိုင်းနယ်ပြည်နယ်အချို့မှာနေရာကွက်ပြီးဘူကြီးနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနကသတိပေးထားပါတယ်။မုန်တိုင်းငယ်ရဲ့အချိန်ကြောင့်နောက်24နာရီအတွင်းပဲခူးတိုင်း၊ရန်ကုန်တိုင်း၊အေရဝတီတိုင်းတနင်္လာရီတိုင်းကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စိတ်ကနေနေရာအနှံ့ကြားမိုးထစ်ချုံရွာပြီးနေရာခွက်ကမိုးကြီးနိုင်တယ်လို့ဆိုထားတာပါ။ဒီကနေ့နေ့လယ်ပိုင်းတိုင်းတော်ချက်အရာမုန်တိုင်းငယ်ဟာမြေမြူရဲ့အရှိတောင်ဘက်မိုင်950ခန့်အကွာပင်လယ်ပြင်ကိုဗိုလ်ပြုတ်နေတယ်လို့သိရပါတယ်။မုန်တိုင်းရဲ့အရှိကြောင့်မွန်ပြည်နယ်တန်ပြူဇဲမှာတော့ဒီကနေ့ညနေပိုင်းကမိုးကောင်းခဲ့တယ်လို့ဒေသခံတွေကဆိုကြပါတယ်။ဒါအပြင်ကြိုက်မြော်မျိုးကလန်ကနန်ရွာမှာလူတူမိုးကျုပ်ပြစ်ခံထိပြီးတည်ဆုံသွားခဲ့တယ်လို့လည်းသိရပါဗျ။ပူပိုင်းမုန်တိုင်းငယ်ဟာအနောက်မြောင်ဘက်ကိုဆက်လက်ရွေ့ရှားမယ်လို့မိုးစလကခန့်မှန်းထားပါသေးတယ်။မိုးလေဝသပညာရှင်ဒေါက်တာထွန်းလွင်ကတော့ထိုင်းပင်လယ်ကွေ့အတွင်းကနေအနောက်ဘက်ကိုရွေ့ရှားလာတဲ့အရှိလေပွေလိုင်းဟာကရင်ပြည်နယ်ရန်ကုန်တိုင်းနဲ့အေရဝတီတိုင်းတွေကိုဖြတ်သန်းသွားမယ်လို့ဆိုထားပါဗျ။